အလုံးမဲ့မင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ရခိုင်ပြည်မှာပညာရှင်တွေခေါ်နေပြီပြည်တွင်းပြည်ပပညာရှင်တွေခေါ်နေပြီတရင်ကတောက်လျှောက်တက်လာတာတရင်သာရှင်တွေဘွားတခုရှိတယ်ပညာရှင်တွေခေါ်တာတခုရှိတယ်အဲ့လိုမျိုးပြန်လဲထူထောင်ရေးအတွက်ရခိုင်ပြည်မှာပြန်လဲထူထောင်ရေးဝင်ပြီနော်အကောင့်အတုနဲ့လဲလာဟောင်းသေးတယ်ခင်ဗျားတို့တွေမရှက်ဘူးနော်ရခိုင်ပြည်မှာပြန်လဲထူထောင်ရေးဝင်ပြီသဘောပေါက်လားဒါကျွန်တော်တို့အားပေးတယ်ခင်ဗျားတို့စကားစားအားမပေးနေပါစေကျွန်တော်တို့အားပေးတယ်တိုင်းဒါတွေပြန်လဲပြီးတော့မှအင်အားတွေကြီးထွားလာဖို့အတွက်ကျွန်တော်တို့အားပေးတယ်။မြေပြန့်ဒေသအညာသူအညာသားတွေအင်အားကြီးထွားလာဖို့အတွက်ကျွန်တော်တို့အားပေးတယ်။မြန်မာနိုင်ငံမှာတတိမှန်မှန်နဲ့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေကတော့အိပ်ရာလိတ်ထားလို့ပဲပြောချင်တယ်။ခင်ဗျားတို့တိုင်းနဲ့ပြည်နယ်14ခုပေါ်မှာစေတနာမြေတားမထားနိုင်ပဲနဲ့ဘယ်စိတ်တက်နဲ့တိုင်းပြည်တော်ဝင်ထားဆောင်တာလဲ။တကွက်လောက်ပြစားမှာ။တိုင်းနဲ့ပြည်နယ်14ခုပေါ်မှာစေတနာမြေတားတစ်စက်မှမထားနိုင်ပဲနဲ့ခင်ဗျားတို့ဘယ်စိတ်တက်နဲ့တိုင်းပြည်တော်ဝင်ထားဆောင်တာလဲ။အဲ့လားဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကတိုင်းပြည်တော်ဝင်ထားဆောင်တာမရင်းကျင့်ဖို့တတ်တက်လောက်ပဲလားဟမ်မရင်းကျင့်မဲ့သတ်ဖြတ်မဲ့မတရားလုပ်မဲ့အဲ့ဒီစိတ်သက်တခုတည်းတက်လားရှင်းလေခင်ဗျားတို့ဟမ်အဲ့ဒီရွယ်ချက်တခုတည်းလားခင်ဗျားတို့တိုင်းပြည်တော်ဝင်ထားဆောင်တာဘယ်တော့သွားထားဆောင်တာလဲဟုတ်ပါဦးငါမင်းတို့မေးမယ်နော်တိုင်းပြည်တော်ဝင်ထားဆောင်တာခင်မင်းတို့ဘက်ကဘာဘယ်နေရာတိုင်းပြည်တော်ဝင်ထားဆောင်တာလဲမရင်ချင်းမို့လားဟမ်မရင်ချင်းမို့လားလို့ဖြေလေးမင်းတို့မှာပါစက်မပါတော့ဘူးလားအဲ့ကောကြတော့ပါစက်မပါတော့မပြောတတ်တော့မပြောတတ်တော့မင်းတို့လှမ်းသွားစီရမယ်မင်းတို့ထွက်လာတဲ့ပါစက်ကိုဖျက်ရိုက်ဖို့တော့အဆင်သင့်မယ်ကြားလားရိုးရိုးရှင်းမှမဟုတ်ဘူးစစ်ရေးဥပဒေရစစ်ခုံရုံနဲ့ရှင်းသွားမှာမင်းတို့အဲ့လိုမျိုးပြီးဆက်လွယ်ပြောတတ်တဲ့မင်းတို့စကားစားရဲ့ပါစက်တွေနှုတ်သီးတဲ့အားလုံးဖျက်ရိုက်ခံမဲ့ခက်ရောက်သွားပြီအမှတ်ထားနော်အဖြတ်သမားတွေလားငါတို့အဖြတ်သမားတွေလို့ပြောတဲ့ကောင်နေမရင်းသမားတွေမင်းတို့မရင်းသမားတွေလို့ငါတို့ကပြန်ပြောမယ်မင်းတို့မရင်းသမားတွေကိုကြည့်မလားကြည့်မလားဟဲ့ကောင်ဟဲ့အဖြတ်သမားလေးလို့ပြောတဲ့ကောင်ဒီမှာဘဲကောင်းလဲတာဒါဘာလို့လဲမရင်းသမားဘာလို့လဲဒါမရင်းသမားဘာလို့လဲကြည်လိုက်ဒါမရင်းသမားဘာလို့လဲနားတော့မရင်းချင်းမရင်းကြံတာအဲ့ဒါဘာလို့လဲကြည်သွားနော်ကြည်မရင်းကောင်းနေမရင်းကောင်ကြည်စမ်းကြားပါလေဆိုင်မှာတဲ့ဘိုက်စမှာတတိတောင်းနဲ့ကမေးပြောက်တိုင်းပြည်တောင်းဝင်မထမ်းဆောင်ဝင်နဲ့မရင်းမဲ့လိုက်ချင်နေတဲ့ကောင်လေးကြည်တာဟိုကဘွေးနေကြတယ်ပြီးတော့ဟိုခေါ်ပါလေခေါ်ပြီးတော့ကမလေးကိုနဲ့အလေးနဲ့ထောက်ပြီးထားပါလေတခါအချိန်ကကမလေးကိုထိုက်တမလို့နေပါလေနေပြီးတော့တိုင်းပြည်တောင်းဝင်မထမ်းဆောင်ဝင်နဲ့မရင်းချင်နေတဲ့ကောင်လေးကိုကြည်တာရောက်ရောက်ပြီးတော့ကမလေးကိုထဲထဲကိုခေါ်ပါလေခေါ်ပြီးဟိုပါစီပြောထဲထဲခေါ်ပါလေအော်ခေါ်ပါလေခေါ်ပြီးတော့ဈေးတမလို့နေပြီးတော့ထားပြီးတော့ဟဲ့အောင်ကြည်သွားနော်ဒီကျဲလာနေလို့တက်ပါတယ်လေကျင်းရောတာတဲ့မချင်းဝါနေကျင်းပါတယ်ကျင်းရောတာတဲ့ကိုလိုအနေကျင်းပါတယ်ရင်းရောတဲ့တာတဲ့နော်ကကွာနေရောအဆုံးမှာကျင်းပါတယ်ကျင်းရောခါလာခမရေဆွဲတော့ပြောပြောထားကျင်းပါစိုက်တမလို့နေရောအန်ဒီကိုဒီမချက်နဘုံနဲ့ပြလိုက်ပါတယ်ဒါပေမဲ့ကိုအောင်ရောအကောင်မလေးကိုဒီချက်လိုက်ချက်ဖို့တန်းနဲ့ပြတာအေးဘာသာပိုက်တာဒါမင်းတို့တက်မတော့လောက်တာပဲမဲအောင်လိုက်ဦးစီးတဲ့တက်မတော်ကလုံနေတာမရင်းချင်းမရင်းကြတာသူလုံးလာသူခန္ဓာလုံးလာမပြောနဲ့အဲ့လိုမျိုးမင်းတို့ခေါင်းဆောင်တွေမှာတာဝန်ရှိတယ်မင်းတို့ခေါင်းဆောင်တွေမှာကောင်းလို့ဒါမျိုးဖြစ်တာကြားလားမင်းတို့အထက်ကကောင်းနေရုပ်မှလို့ဒါမျိုးဖြစ်တာတပည့်တွေကတရားအတွက်နဲ့လာမပြောနဲ့တရားအတွက်နဲ့လာမပြောနဲ့ဒါမင်းတို့အထက်ပိုင်းကကောင်းနေမကောင်းလို့တပည့်မကောင်းရင်ဆရာခေါင်းနဲ့လူရုပ်မှတွေမှတ်ထားတပည့်မကောင်းရင်ဆရာခေါင်းနဲ့လူရုံးမာတွေမှတ်ထားဟုတ်တယ်ကွာကိုနေနေတော့ဒီ level ပေါက်ပြီးတော့ project ပေါက်ပြီးတော့ငါးနေတောင်းကြပါဘူးကိုရတော့ဒီတကောတော့မိလောင်ပြီးတော့တပည့်မကောင်းရင်ဆရာခေါင်းနဲ့ဆရာလေးမမကောင်းတာတောင်းဆောင်တော့လေဆရာလေးမမကောင်းတာတန်နေခဲ့ပါလေမင်းတို့အထက်ကသင်ပေးလို့လောက်တာသဘောပေါက်လားမင်းတို့အထက်ကသင်ပေးလို့လောက်တာအဲ့ဒီမှာကောင်မလေးတယောက်ကို9ယောက်မရင်းကျင်သွားတယ်မင်းတို့အထက်ကတက်ချက်ကြီးလဲကျင်တယ်တက်သားအစ်တကသုံးယောက်လဲကျင့်တယ်
အကုန်လုံးဝိုင်းကျင်ကြတယ်တယောက်တည်းကျင်တာမဟုတ်ဘူးအကုန်လုံးဝိုင်းကျင်သွားတာ၅ယောက်လောက်ကျင်သွားတာမရင်းကျင်သွားတာသဘောပေါက်လား၅ယောက်လောက်ကျင်သွားတာမင်းတို့နီးပြဆရာကပါမရင်းကျင်သွားတာမင်းတို့နီးပြဆရာကပါဒါမျိုးမရင်းကျင်ပါဒါမျိုးလှုပ်ပါဒါမျိုးကျူးလွန်ပါဆိုတာကိုအရှိကနေလှုပ်ပြသွားတာသဘောပေါက်လားမင်းတို့နီးပြကိုယ်တိုင်အရှိကနေအဲ့ကလေးမလေးကိုမရင်းကျင်သွားတာသဘောပေါက်တယ်နော်သဘောပေါက်တယ်နော်မင်းတို့လူမျိုးကြီးမိုင်းတိုက်ဖို့မစဉ်းစားနဲ့ဘာသာရေးမိုင်းတိုက်ဖို့မစဉ်းစားနဲ့ရခိုင်ဗမာမုံတရေးကိုလှုပ်ဖို့တော့မစဉ်းစားနဲ့လူမျိုးကြီးမိုင်းတိုက်ဖို့လည်းမစဉ်းစားနဲ့အဲ့ဒါနော်မင်းတို့လူမျိုးကြီးမိုင်းတိုက်ဖို့မစဉ်းစားနဲ့ဘာသာရေးမိုင်းတိုက်ဖို့မစဉ်းစားနဲ့အေးအခုမင်းတို့ဟဲ့အောင်မင်းတို့ငါတို့လာရှင်းပြတယ်ဆိုတဲ့အရာကမင်းတို့ရုံးမှမှုပတ်သက်မှုတွေကိုငါတို့ရှင်းပြတာဒါမင်းတို့ရက်ကွက်မဟုတ်ဒီမိုကရေစီရက်ကွက်အမှန်တရားတွေကိုဖော်ထုတ်တဲ့ရက်ကွက်အမှန်တရားတွေကိုတသတိရှိရှိပြောပြရမယ်ရက်ကွက်သဘောပေါက်လားသဘောပေါက်လားလို့သဘောပေါက်လားမိုင်းတိုက်တာမဟုတ်တသတိနဲ့တကွာထုတ်ပြပေးတာဒါတမဘယ်လောက်လဲဟဲ့ကောင်ဒါမိုင်းတိုက်တာလားမိုင်းတိုက်တယ်ဆိုတဲ့ကောင်ချစ်ဒါမင်းတို့စစ်ခွေးတက်မဘယ်လောက်လဲကြီးသွားစစ်ခွေးတက်ဘယ်လောက်လဲဒါဟမ်ဒါရီကဘယ်လောက်လဲမိုင်းတက်တော့မဟုတ်ဒီမှာအကောင့်လိုက်ထုတ်ပြတာကြည်ဝါအကောင့်လိုက်ရုပ်လိုက်ထုတ်ပြတာသဘောပေါက်လားမရင်းချင်းမရင်းကြံတဲ့မရင်းသမားတွေကိုထုတ်ပြလိုက်တာမရင်းကောင်တွေကိုထုတ်ပြတာဒါမိုင်းတက်တော့မဟုတ်မရင်းကောင်တွေကိုထုတ်ပြတာမရင်းလိုက်ကျင့်နေတဲ့ကောင်တွေကိုထုတ်ပြတာမရင်းကျင့်တဲ့ကောင်တွေကိုထုတ်ပြနေတာမင်းတို့ DS စင်းကောင်နေမင်းတို့စစ်တက်ထဲကောင်နေမရင်းချင်းတဲ့နီးပညာဘယ်သူသင်ပေးတာလဲပြောပြောလေမင်းတို့စစ်တက်မှာ DS ရကောင်နေအောက်ချက်စစ်သားတွေတက်ချက်တွေမရင်းချင်းနီးချင်းတာဘယ်သူသင်ပေးတာလဲပြောလေပါစမပါတော့လားမရင်းကောင်နေကိုထုတ်ပြရအောင်မရင်းချင်းတက်တာနဲ့ယာထူးတိုးသွားပြီလားမရင်းချင်းလိုက်တာနဲ့အပွင့်တိုးသွားပြီလားမရင်ကျင်လိုက်တာနဲ့ယာလူတိုးသွားပြီပေါ့မရင်ကောင်တွေကိုထုတ်ပြတာကြည်ွားတိုင်းနဲ့ပြည်နဲ့ပတ်ပြီးတော့မှမရင်လိုက်ကျင်နေတဲ့ကောင်တွေကိုထုတ်ပြတာကြည်ထားအဲ့လိုမရင်ကျင်မှုအတွက်မင်းအောင်လိုက်သင်ပေးထားတာအဲ့လိုမရင်လိုက်ကျင်မှုအတွက်စိုးဝင်းသင်ပေးထားတာအဲ့လိုမရင်လိုက်ကျင်မှုအတွက်မင်းတို့စစ်တပ်ထဲမှာရှိနေတဲ့အထက်လူကြီးတွေသင်ပေးထားတာသဘောပေါက်လားအထက်လူကြီးကဘာသာသာသနာသင်ပေးလို့ရှိရင်လောင်ငယ်သားရှင်ချင်းပါပဲတိမ်မွေးပါပဲမင်းတို့အထက်လူကြီးကိုတိုင်ကိုကဒီလိုမရင်းကျင်နေတယ်မရင်းကျင်ကြံမှုနေတယ်တင်ပေးလို့မင်းတို့အောက်ချိန်မှာရှိနေတယ်ဒီလိုရဲဘော်တွေကစမရင်းကျင်တတ်တာတဘောပေါက်လားမရင်းကောင်ကိုရုပ်နေတကွာတတ်တဲ့အချက်လက်နဲ့တကွာထုတ်ပြတဲ့ခေရောက်သွားပြီဆိုတော့မင်းတို့ပြတာတဘောပေါက်လားကြည်သွားမင်းတို့ငါတို့ပြည်သူလူထုကိုပြောချင်တယ်ဖိချင်တယ်အနိုင်ယူခြင်းနဲ့ဆိုသက်တည်အချက်လက်ငါတို့ပြည်သူလူထုကဲ့သို့ယူခဲ့မင်းတို့စစ်ခွေးတွေဘာမှဘာသက်တည်အချက်လက်မှလည်းမရှိဘူးဘာသက်တည်မှလည်းမပြနိုင်မယ်နဲ့ပြည်သူလူထုကိုပြန်ပြီးတော့မှအန်တူဖို့အတွက်ပြန်ကြိုက်ဖို့အတွက်ပြန်ဟောင်းဖို့အတွက်ပြန်စော်ကားဖို့အတွက်မင်းတို့စစ်ခွေးတွေမင်းတို့စကားစားဘက်ကနေတက်မလာနဲ့တဘောပေါက်လားပြည်သူလူထုကမင်းတို့အချက်အလက်နဲ့တကွာသက်တည်နဲ့တကွာခြားပြတဲ့ခေရောက်သွားပြီအဲ့မြင်မြတ်တာမရင်းကောင်တွေကမရင်းကောင်အစင်ပါပဲနေမင်းတို့တက်မတော်သားတွေမဟုတ်ဘူးမင်းတို့မရင်းလိုက်ကျင်နေတဲ့ကောင်တွေကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုမှာမရင်းလိုက်ကျင်နေတဲ့ကောင်တွေတော့ပေါ့တယ်နော်မင်းတို့တိုင်းပြည်တောင်ဝန်ထမ်းဆောင်နေမှာမဟုတ်ဘူးအခုစီရေးတွေမှာလိုက်ဖော်တယ်လိုက်ဖော်တဲ့အခါမှာမရင်းလိုက်ကျင်နေတာဒီကောင်တွေကတိုင်းနယ်ပြည်နယ်14ခုလုံးကိုပတ်ပြီးတော့မှမရင်းလိုက်ကျင်နေတာအဲ့မရင်းလိုက်ကျင်သူတို့ယာလူတက်သွားပြီမရင်းလိုက်ကျင်တဲ့ကောင်တွေယာလူတက်သွားပြီအရစ်တင်ပေးလိုက်တယ်အပွင့်တင်ပေးလိုက်တယ်အခက်လက်တင်ပေးလိုက်တယ်မရင်းကျက်တာနဲ့ယာလူတက်သွားတယ်ပေါ့မရင်းကျက်လိုက်တာနဲ့ဘူဖြစ်သွားတယ်ပေါ့မင်းတို့ဖုံးကွယ်လို့မရတော့ဘူးမရင်းကျက်တာနဲ့ယာလူတက်သွားတဲ့အခါလေးမရင်းကျက်လိုက်တာနဲ့အဲ့ဒါမှတ်ထားမင်းတို့ကောင်းနေမရင်းကောင်းလေးကိုထုတ်ပြတဲ့ခေတ်ရောက်သွားပြီ
တိုင်းနဲ့ဒီနဲ့14ခုအဲ့ဒီအတိုင်းလာမယ်အခုမှသတင်းစာရှင်းလင်းပွဲလေးလုပ်နေတယ်ပြန်လဲထူထောင်ကြီးကဝင်လာပြီဥမာကြီးညာနေပြီပြန်လဲထူထောင်ကြီးကဝင်လာပြီအရန်တွတ်တယ်အခုညီညီနိုင်တော့ပါမင်းတို့စကားစနေရရဖို့အတွက်ကိစ္စတစ်စမ်းမှမရှိဘူးမင်းတို့စကားစကိုညာကိုပြန်ရခိုင်ပြည်ကိုရခိုင်တပ်ကသူ့ဟာသူ့ကာကွယ်သွားလိမ့်မယ်စောက်ချောက်သွားလိမ့်မယ်ကရင်ပြည်နယ်ကိုကရင်ပြည်နယ်မှာရှိနေတဲ့ကရင်အမျိုးသားကာကွယ်တပ်တွေကာကွယ်သွားမယ်စောက်ချောက်သွားမယ်ဗိတ်တနေနိုင်တိုင်းကိုဗိတ်တနေနိုင်တိုင်းမှာရှိနေတဲ့အမျိုးသားကာကွယ်တပ်တွေကာကွယ်သွားမယ်စောက်ချောက်သွားမယ်မင်းတို့အချက်မဲ့စစ်ကောင်စီနဲ့ဘာမှမဆိုင်တော့အဲ့ရလိုက်ကြတော့ပြန်ကြတော့တိုင်းနယ်ပြည်နယ်14ခုမှာအဲ့ရလိုက်ကြတော့မင်းတို့ရှေ့ဆက်တိုးမယ်ဆိုလို့ရှိရင်မင်းတို့တွေရဲ့အသက်တွေပဲသိမယ်မင်းတို့တွေပဲကြမယ်သဘောပေါက်လားမသိတိုင်းနယ်ပြည်နယ်14ခုလုံးကကိုယ့်ရဲ့တိုင်းနဲ့ပြည်နဲ့စတဲ့ကိုသူတို့မှတာဝန်ယူမှုတာဝန်ခံမှုကဘာကြီးနဲ့အခြေဆက်လုပ်တတ်နေပြီကဘာစစ်ကွေုံနဲ့ရှင်းတတ်နေပြီကဘာကြီးနဲ့လက်တွဲတတ်နေပြီအလားငါပြောပြမယ်ဟိတ်တက်ဆော်ဆိုတဲ့ကတိုင်းသားတွေဘာမတဲ့စရာအကြောင်းမှမရှိဘူးတိုင်းသားတွေအကုန်လုံးတဲ့တယ်လာပြီးတော့မှတိုင်းသားတွေမတဲ့ဘူးဆိုတဲ့စကလုံးနဲ့လာပြီးတော့မှသွေးခွဲဖို့မကြိုးစားနဲ့ပြင် account နဲ့ဝင်မလာနဲ့ပုံအစစ်နဲ့မလာရင်ဘလော့မှာပဲပုံအစစ်နဲ့မလာရင်ဘလော့မှာပဲဘဝအစစ်မှမချပြရဲပဲနဲ့လိုင်းဘလော့မှာပဲတဲ့သားရှင်တဲ့ဘွဲမှာလည်းနှိုက်မိတာတွေအများကြီးပဲနှိုက်မိတာတွေအများကြီးပဲအကုန်လုံးပိတ်ထားလိုက်တယ်အဲ့တော့ကျေးဇူးတင်ပါတယ်เนาะမိဘညီကိုမတော်များပွဲကအရင်ကြီးကောင်းနေတဲ့ပွဲဖြစ်တဲ့အတွက်ကြောင့်အများကြီးအောင်မြင်မှုတွေနဲ့လာပါလိမ့်မယ်အောင်မြင်မှုအသီးအပွင့်တွေနဲ့အများကြီးလာပါလိမ့်မယ်เนาะဒီစကားစဘက်ကဘလို့မှငင်းလို့မရတဲ့အကွက်တီးဖြစ်သွားပြီအဲ့ရလိမ့်ဖို့ပဲရှိတယ်ဆွနေတယ်ဆိုရင်တော့မှဒီကောင်နေအဲ့ရလိမ့်ဖို့ပဲဆွနေဖို့ပဲရှိတာမင်းတို့အဲ့ရလိမ့်တော့သွားပြန်ထွက်ရခိုင်မြေမှာအကြမ်းမဲ့စစ်ကောင်တီတက်တည်ရှိလို့ရှိရင်တရုတ်နဲ့ပတ်သက်တဲ့ယင်းနှုံနှံမှုတွေကအန္တရာယ်ရှိနိုင်တယ်အိန္ဒိယနဲ့ပတ်သက်တဲ့ယင်းနှုံနှံမှုကအန္တရာယ်ရှိနိုင်တယ်ဒါပဲအဲ့တော့အန္တရာယ်မရှိအောင်အကြမ်းမဲ့စစ်ကောင်တီတက်တည်နောက်ပြန်ဆုတ်အဲ့ရပြန်လိုက်ပြန်ထိုးတော့အခုပြောနေတာအကြံပတ်စစ်ကောင်စီကိုပြောနေတာနားလဲလားသဘောပေါက်လားအခုပြောနေတာအကြံပတ်စစ်ကောင်စီကိုပြောနေတာလူစိတ်မရှိတဲ့အဖွဲ့ကိုပြောနေတာမရင်းသမားတွေကိုပြောနေတာတိုင်းနဲ့ပြည်နယ်14ခုကိုပတ်ပြီးတော့မှမရင်းချင်းတပ်ဖြတ်စော်ကားတဲ့သူတွေကိုပြောနေတာအဲ့ဒီအဖွဲ့ကိုပြောနေတာအခုပြောနေတာဘယ်အဖွဲ့ကိုပြောနေရလဲဆိုတော့တိုင်းနဲ့ပြည်နယ်14ခုမှာမရင်းချင်းတပ်ဖြတ်နှမချင်းမစာနာတဲ့အဖွဲ့ကိုပြောနေတာအကြံပတ်နေတဲ့အဖွဲ့ကိုပြောနေတာအခုပြောနေတာဘယ်အဖွဲ့ကိုပြောနေရလဲတိုင်းနဲ့ပြည်နယ်14ခုမှာလိုက်ပတ်ပြီးတော့မှကျွားလေးကိုမီးရှို့နေတဲ့ကောင်တွေကိုပြောနေတာအဲ့တော့ဘာသာရေးနဲ့မိုင်းတိုက်ဖို့မကြိုးစားနဲ့လူမျိုးရေးနဲ့မိုင်းတိုက်ဖို့မကြိုးစားနဲ့အခုလို့ထိုင်ပြောနေတာဘာအချိုးရလဲရလဲဆိုတော့အခုလို့ထိုင်ပြောနေတာနိုင်ငံကြီးသားပြည်သားတယ်လို့ပြောလို့ရတယ်အခုလို့ပြောနေတာကနိုင်ငံကြီးသားပြည်သားတယ်လို့ပြောလို့ရတယ်နိုင်ငံကြီးသားပြည်သားမှဒါမျိုးပြောလို့ရမယ်ရခိုင်ပြည်နယ်ဖြစ်နေတာပဲငါတို့နဲ့မဆိုင်ဘူးဆိုပြီးတော့မှခေါင်းဆောင်နေတဲ့အဖွဲ့ထဲမှာငါတို့မပြောက်ပါဘူးကရင်ပြည်နယ်ဖြစ်နေတာပဲငါတို့နဲ့မဆိုင်ဘူးဆိုတဲ့ခေါင်းဆောင်ပြီးတော့မှနေနေတဲ့အထဲမှာငါတို့မပါဘူးကချင်ပြည်နယ်ဖြစ်နေတာပဲငါတို့နဲ့မဆိုင်ဘူးခေါင်းဆောင်နေတဲ့လူတန်းစားထဲမှာငါတို့မပါဘူးအော်မြေပြန့်ဒေသအညာသူအညာသားတွေရဲ့ကြေးရွာတွေမိရှုပ်ဖြတ်ခန့်နေရတာပဲငါတို့နဲ့မဆိုင်ဘူးလို့နေတဲ့အဖွဲ့တွေထဲမှာငါတို့မပါဘူးကြားလားရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းဖြစ်နေတာပဲငါတို့နဲ့မဆိုင်ဘူးလို့နေတဲ့လူအတန်းစားထဲမှာငါတို့မပါဘူးအော်တနင်္လာတိုင်းဖြစ်နေတာပဲဘိတ်တဝဲကောတောင်ဘက်ဒီမှာဖြစ်နေတာပဲငါတို့နဲ့မဆိုင်ဘူးလို့နေတဲ့အတန်းသားတွေမှာငါတို့မပေါအောင်ကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုအဲ့မှာဖြစ်ပျက်သမျှအရာအလောင်းကမြန်မာပြည်သူပြည်သားတိုင်းနဲ့ဆိုင်တယ်မဆိုင်တာဘယ်သူတွေနဲ့ပဲမဆိုင်အဲ့တော့ကိုအစင်တန်းကိုတီး
เนาะเปลี่ยนพี่รอมาถั่วจาอกอลงอ่ะญัสิป่วนผิดกอมีหน้าป่วนผิดกอมีอกอลงอ่ะญัสิป่วนหน้าป่วนอายุยောက်กอมีตบอกป่าวล่ะหน้าแลล่ะရှင်းล่ะမရှင်းညာကြိုင်ထက်ရှင်းမယ်เนาะအခုတော့ဒီလောက်ပဲပြန်လဲထူထောင်ရေးခေါ်နေပြီဆိုတဲ့အကြောင်းညာကြိုင်ကျွန်တော်တို့ဆက်ပြောပါမယ်ရခိုင်ပြည်နယ်မှာအထူးသတင်းကောင်းပါပြန်လဲထူထောင်ရေးလုပ်ငန်းခေါ်ပါပြီခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ဒီလောက်ဆိုကျွန်တော်တို့နားလဲသွားပြီဟိုဘက်မှာဘာအကြောင်းဆွေးနွေးမလဲဆိုတာလဲကျွန်တော်တို့ကဖမ်းမိသွားပြီအဓိကကျွန်တော်တို့ကနှလုံးသားချင်းစိတ်ချင်းဆက်နေတယ်လေဟုတ်တော့တကယ်တကယ်ကိုယ့်ရေကိုယ့်ရဲ့မြေကိုယ့်ရဲ့ရေကိုယ့်ရဲ့ဒေတာကိုတတ်မှုထားစွာနဲ့ဒီတော်လန်ရေးကိုလုပ်နေတဲ့သူတွေဟလာဒီအရေကိုဖြည့်ရှင်းနေတဲ့သူတွေသူတို့ရဲ့နှလုံးသားထဲမှာဘာရှိမလဲဆိုတာမပြောဘဲနဲ့တောင်သိနေပြီညကြလို့ရှင်းရင်အဲ့အကြောင်းအရာတွေကျွန်တော်တို့ချပြလို့ရပြီဘလောက်ဝမ်းသာစရာကောင်းတယ်ပြန်လဲထူထောင်ရေးခေါ်ပြီနော်တရင်သာရှင်းလဲပွဲကတရင်သာရှင်းလဲပွဲပဲပြန်လဲထူထောင်ရေးခေါ်နေပြီရခိုင်ပြည်မှာပြန်လဲထူထောင်ရေးလုပ်ငန်းပညာရှင်တွေပြည်တွင်းအတက်ပညာရှင်တွေပြည်ပအတက်ပညာရှင်တွေကိုအခုခေါ်နေပြီဆိုတဲ့အကြောင်းတရင်ကောင်းပလိုက်ပါတယ်ဒီနေ့နေ့လယ်ကတော့ဒီလောက်ပါပဲယေရှုတက်ပါ